ตมีเวเยโยกากะปรมาจารย์ตมีโหยีชูบีเยเนี่ยปะเนาะยินดาลีมานีนีลีဖြစ်နေတာကိုတွေ့ရတယ်နောက်တနေ့လဲကြာရောအဲ့နေရာမာလာတယ်တဖြည်းဖြည်းနဲ့၃ရက်လောက်လဲဖြစ်ရောအကျေကြီးရတော်တော်ကြီးတာတော့ကလေးထုခုဆံမကြီးနဲ့ပြကြည့်တော့ဆံမကြီးကဘာလို့အခုမှလာပြလာလဲဒါအကျေဖြစ်နေပြီခွဲပါရတော့မယ်ဆိုချင်းချင်းကျွန်တော်တို့ဒီနေ့ပဲစေရုပ်တင်တယ်နောက်နေ့မနေ့မှချင်းချင်းခွဲခဲ့တယ်အခုလဲဒဏ်ရာတော့ကျန်တယ်โอ้แน่ๆนี่เว้ยปอนเนาะคลีเด้ဖြစ်နေတော့တိတိလေးပါပဲတမီလေးကတော့အခုတနှစ်နဲ့နှစ်လဝန်းကျင်ပေါ့เนาะအဲအွယ်ရောက်ပါပြီအခုလက်ရှိတော့တမီလေးကျမ်းမာကြီးကအရန်ကိုကောင်းလာပါပြီပထမ6လဝန်းကျင်လောက်မှာတမီလေးကဟိုရင်သားမှာအကျိတ်ဖြစ်ပြီးတော့ဆေးရုပ်တက်ပြီးတော့ operation လုပ်ခဲ့ရတာပေါ့အဲဒီအချိန်မှာတော့တော်တော်လေးကိုကျွန်တော်တို့လည်းပြန်ပြားခဲ့တယ်ကလေးကအကျမရေးချူချတယ်ပေါ့နော်အဲဒီနောက်ပိုင်းကျွန်တော်ကဘာကြောင့်ချူချလဲဆိုတာကိုကျွန်တော်ကမသိဘူးမသိတော့ဟိုဒါမြန်မာတွေရဲ့ထုံတန်းစင်လာရအယူအယပေါ့ကျွန်တော်တို့ဗီဒိန်တွေဘာတွေတွေ့ကြည့်တယ်ဘာတွေများဖြစ်နေလဲအဲလိုမျိုးဖြစ်တဲ့အချိန်မှာအဓိကနာမည်ဖြစ်နေတယ်သမီးလေးစောက်မွေးတဲ့အချိန်မှာကျွန်တော်ညီကိုတိုင်းပဲလွန်သွေးဖြူဆိုတဲ့နာမည်လေးပေးခဲ့တယ်ပရိသတ်တော်တော်များများတည်တာလေလွန်သွေးဖြူပဲတည်ကြတာပေါ့နော်အဲ့လိုအချိန်ဒီမှာဟိုလွန်သွေးဖြူနာမည်နဲ့ဟိုသမီးလေးက၈လဝန်းကျင်လောက်အထိကိုဒီနာမည်နဲ့ပဲကျွန်တော်တို့ကအတည်ယူထားလိုက်တာအဲ့လိုအချိန်မှာပဲသမီးကလောကနာမကျန်းနေဖြစ်တဲ့အော် operation တွေလုပ်ရတယ်အရွယ်နဲ့မလိုက်အောင်စေးရုပ်စေးကံပဲတောက်လျှောက်သွားနေရတယ်အဲကျွန်တော်တို့ကတွက်ချက်လိုက်တော့ဒီနာမည်နဲ့ကအဆင်မပြေဘူးအဆင်မပြေဘူးဖြစ်တဲ့အတွက်နာမည်ပြောင်းမရမယ်ဆိုတော့ကျွန်တော်ကသမီးလေးကိုဟိုဘေးနဲ့တွက်ပြီးတော့ကျွန်တော်ကိုယ်တိုင်ပဲနာမည်ကိုရွေးပေးခဲ့တယ်ရှင်မီရောဆိုတဲ့နာမည်ကိုရွေးပေးခဲ့တယ်အခုဆိုရင်သမီးနာမည်ကိုရှင်မီရောဖြစ်ကျွန်တော်တို့ပြောင်းလိုက်ပါပြီအဲအိခေါ်နာမည်ကတော့ဟိုလွန်သွေးဖြူလို့အပြည့်မဟုတ်ပေမဲ့လွန်လွန်ဆိုပြီးတော့ကျွန်တော်တို့အိခေါ်နာမည်ဖြစ်သတ်မှတ်ထားပါတယ်ဟုတ်အော်တမီးလေးရဲ့ယောဂါကပထမကျွန်တော်တမီးကိုဟိုချီရေချိုးပေးရင်းနဲ့ပေါ့နော်ရေချိုးပေးရင်းနဲ့တမီးရဲ့ရင်သားလေးမှာနီနီလေးဖြစ်နေတာကိုတွေ့ရတယ်တွေ့ရတော့ဘာများဖြစ်နေလဲမသိဘူးဒါမှမဟုတ်ချင်းလေးဘာတွေကြိုက်လို့လားဆိုတာတော့ပဲကျွန်တော်တို့ကနည်းနည်းပေါ့လိုက်တာပေါ့အဲနောက်တနေ့လဲကြတော့အဲ့ဒီနေရာမာလာတယ်တဖြည်းဖြည်းနဲ့ဟိုအကျိတ်ခဲလို့ဖြစ်လာတယ်တဖြည်းအဲ့လိုဖြစ်လာတဲ့အချိန်မှာဒါတခုခုနဲ့ပဲထီလို့လားဒိုင်ယာတွေဘာတွေရှိလို့လားမသိဘူးကျွန်တော်တို့ကမြန်မာစီးနီးတိုင်းပဲဟိုစီးလေးတွေလိမ့်ပေးတယ်ဒီလောက်ပဲလုပ်ပေးတယ်ကျွန်တော်တို့က3ရက်လောက်လည်းဖြစ်ရောအကျိတ်ကြီးကတော်တော်ကြီးတာတော့ဒါဆိုမဖြစ်တော့ဘူးကျွန်တော်တို့စီးကံပြမှဖြစ်တော့မယ်အဲချင်းချင်းစီးကံကိုသွားပြတယ်စီးကံပြတော့ပရမစီးကံမှာပြတော့ဟိုဆရာဝန်ကဟိုပါပေါ့ဒီတိုင်းတာမန်လောက်ပဲဖြစ်တဲ့ပုံစံပြောတယ်အရင်စိုးရိမ်စရာမရှိဘူးဟိုပိုးသက်ဆေးလေးတောက်လိုက်ရင်အဆင်ပြေပါတယ်ဆိုပိုးသက်ဆေးလေးတိုက်တယ်ကလေးကပိုးသက်ဆေးပြင်းတာတကြောင်ဒီတိုင်းဟာရဲ့ဟိုနာကျင်မှုကိုခံရတာတကြောင်နဲ့ညညဆိုအိတ်လို့မရဘူးငိုတာမဖြစ်တော့ဘူးဒီဆေးခန်းမှာလည်းအဆင်ပြေမှာမဟုတ်ဘူးဆိုကျွန်တော်တို့နောက်ဆုံးပါရမီဆေးရုပ်ယူသွားတယ်ကလေးထုခုဆရာမကြီးနဲ့ပြကြည့်တော့ဆရာမကြီးကဘာလို့အခုမှလာပြလာလဲဒါအကျိတ်ဖြစ်နေပြီခွဲမှရတော့မယ်ဆိုချင်းချင်းကျွန်တော်တို့ဒီနေ့ပဲဆေးရုပ်တင်တယ်နောက်နေ့မနေ့မှချင်းချင်းခွဲခဲ့တယ်ခွဲလိုက်တော့လည်းအထဲမှာအသားတွေကျပြီးတော့ဟိုပါပီတွေဖြစ်နေပြီတော်တော်လေးများတယ်လို့ပြောတယ်ဒါပေမဲ့ဆရာမကြီးကလည်းလောကအကောင်းဆုံးလုပ်ပေးပါတယ်ဟိုမိန်ကလေးဖြစ်တဲ့အတွက်တစ်ချိန်မှာအနုတိုင်းမိခင်ဖြစ်လာမဲ့သူဖြစ်တဲ့အတွက်ဒါရင်သားမှာဖြစ်တယ်ဆိုတော့ပိုးပြီးအန်ဒီရရှိတာပေါ့နော်အဓိကလူကြောတွေပြတ်သွားတာလို့လူကြောပိတ်သွားတာလို့အဲ့လိုဖြစ်မှလဲစိုးတယ်ဟိုမာရော့ကြီးကိုကြီးတဲ့အထိကြံခဲ့မှောင်လဲစိုးတဲ့အတွက်ဇာဝမကြီးကတော့ဟိုအကောင်းဆုံးနီးလန်းတဲ့သူဟိုကုသပေးထားပါတယ်တဲ့ဟိုနူကြောတွေပါမထီအောင်လဲလုတ်ပေးထားတယ်ဟိုဒိုင်ယာကတော့အနေနဲ့များတော့ကြံ့မယ်ဟိုအကြီးကြီးမမာကြီးတော့မဖြစ်ပါဘူးဆိုပြီးတော့ကျွန်တော်တို့အဲ့လိုပုံစံနဲ့ပဲသမီးလေးကိုကူတာခဲ့တာအခုလဲဒိုင်ယာကတော့ကြံ့တယ်ဟိုနည်းနည်းလေးပဲပေါ့နော်ကလေးလေးဖြစ်နေတော့တိတိလေးပါပဲဟုတ်ကဲ့ပါအဲ့တော့သမီးအလိုဆက်ဆက်ဖြစ်ချိန်မှာဟောခင်ကြောင်းနေတဲ့လူမျိုးတွေတိတိုးထားရောက်ခဲ့တာအာအဲ့ဒီတော့တကယ်ဖြစ်နိုင်ရင်ကိုပဲဖြစ်လိုက်ချင်တာပေါ့နော်ဟိုကလေးရတဲ့အရန်ငယ်သေးတဲ့အချိန်6လဆိုတာဘာမှတော့မသိသေးတဲ့အချိန်မှာအလူကြီးဖြစ်သွားတော့တကယ်ကိုစိတ်မကောင်းဖြစ်ရတယ်ပြီးတော့ညညဆိုရင်သမီးကလုံးဝမအဲ့ဘူးဒီအနာရဲ့ကြိုက်တဲ့ဒဏ်ကိုခံရတာပေါ့ဟိုလူကြီးတောင်မှရိုးရိုးပီတန်တာတွေပါဖြစ်ရင်ကြိုက်နေတယ်ဆိုတော့ကလေးဆိုရင်လုံးဝရေဘက်မှာလည်းဖြစ်နေတဲ့အတွက်ပူဆိုးတာပေါ့နော်နုနုလေးအသားနုနုလေးအချိန်မှာသွားဖြစ်တယ်ဆိုတော့တကယ်ကိုဟို
มีบ้าเดียวนี่เนี่ยตัวยังสิ่งตัวก็ยาวอะไรโอ้ตั้งแต่ไหนจีนอะไรกูกูได้เลยโอ้ตั้งมีพี่แม่สาวกูไม่พี่ไรจีนหรอกไอ้เราดีจังสิ่งก็ยังพี่แค่เราบ่ฮะกูเลี้ยงมีด้าซูเนี่ยก็แบบมีอะไรก็ต้องอยู่เฉยๆอย่างนี้ไปเยอะเลยอ่ามีด้าซูเนี่ยเราดีกว่าเราอะกูจังเราไม่ได้ไปส่วนจังเราดูเป็นยาลูกดีลูกไหมยาวไปเราพี่ว่าจังเรามีด้าซูจังเราเฉยไปเยอะเลยอ่าราคาเดี๋ยวโอ้ว่าบ่จนเราจะมีนิมก้าวเองเนาะจนเราอะจนเราสิมามาท้าวจนเราอะเลยจนเราโอ้เลี้ยมยาเลยติ้งไม่รู้จะปูเลยคลีนเนี่ยพัตเตอร์ลูกอะติ้งไม่รู้จะเนาะจนเรายากมาสีปูไหลเลยยากมาสีมาไปยากมาตีจับโอ้เทงเทงปีโดตัวแบบก็รู้จะมีด้วยเวียเวียสารีลูกปีบาร์เลยครับโอเคมาเออกูที่สุดท้ายมีด้าทุกคนเลยเอาไปรู้เรื่องนี้ใช่ไหมโอ้ลูกชายตาบูเดสิชายตาจีน่าบ่เนาะจันโอมีตาจูอาเปียบเปียบชิชิตาตายายาเนี่ยเป็นตัวจีเนี่ยโอ้ตมีลี่อยู่เลยจันโอพี่จีน่าก็จันโอกูนายเนี่ยนุบิญญาลูลูลูเดด้วยตมีเลยนุบิญญาลูกาเนี่ยเวนซีจีเนี่ยถ้าเป็นแบบถ้าเราคุกเข่าคลีดีมาก็ตุรุเย่โอ้สิขันซาเจตุรุเย่โอ้วัดนาบ้าไม่มาตีเดียวเงี้ยเลยเงี้ยตีจ้าเพื่อด้วยตุรุวัฒนาปายาวไปตุลุลูกเจนเอาไปจนเรารู้ว่าเราโอ้ลูกเก็บปีมากูพี่เจนเอาเราเดินสวยด้วยนุ่มยาวว่าจนเรารู้ไงไงรู้ว่าส่วนโอ้มีบารีก็ไอ้แค่ได้รู้ว่าส่วนจ้องตาดูจ้องตาไปรู้ว่าแม่บ้ามาลูกเก็บไม่ชิวมีบ้าไปปกตัวเองแค่ละจนเรารู้เนี่ยถ้ากูลูกยาวไม่สุดแล้วกูแค่คลีดจ้าถ้าลีลูกนุ่มยาวเราอือลูกเก็บไปจนเราต้องมีรู้จนเราลดเล็กไปปีเลยถ้าจันโอส่งพี่ถ้าเราบ่เนาะตมีอยู่รถแล้วก็ไปไหมถ้าไม่จันโอรู้ว่าพี่อันนี้เราใช้เจ้าอย่างมาบ่เนาะแล้วมาไม่ยาว